အထက်နေမှာငါပြောသေးရမဲ့ပြောပြီးတော့ငါပြောသေးနဲ့ထုတ်ထားတာငါပြောအရေးလေးအနှိလေးနဲ့လေဒီတိုင်းလေးကြက်သွန်းနီအနှိလေးနဲ့ချက်တဲ့ပစုံထောက်ဟင်းလေးပေါ့နော်ပစုကြားပစုတကအမိလေးရချက်တာဟင်းလေးပါတက်တာဟင်းလေးမိုးပတ်လို့လေတပွေးအော်နေတယ်လေပေးဘုံလို့နေတော့ဘိုလီကင်းရင်တော့ကင်းရင်ဆာလေးဖြူနေလေပေးအားနေမေပေါ်နော်ก็ดูกระเทียมမိုးဖြည်းစားမလို့စားဘူးတူတော့အကြနေရဖို့တော့မနေ့စောမထားလို့စားတယ်နော်ဆက်ကြပါနော်ရရှိခုပြီးပြီနော်စားကလည်းမင်းဖူလာတဘီဒိုမလာမတက်စီချက်တက်ဖူလာအထက်နေမှာငါပြောသေးရမဲ့ပြောပြီးတော့ငါပြောသေးနဲ့ထုတ်ထားတာငါပြောသေး都是真的呢。ဒီကလေးလေးอ่ะအေးစကမအဲ့ဒါကိုစတာကိုစတိုင်းနဲ့ကိုလက်ပြမှာဆွလို့တဲ့ရှယ်မတွေဒီထောက်တဲ့နေတဲ့လေငါပြောသေးတော့လုံးပါဒီထဲမှာငါပြောကြီးတောင်းလောင်းပဲရှိကြနော်ငါလောင်းမရှိဘူးနော်ဒါတွေကတော့အခုချိန်ဆိုရင်ငါးတွေရပြီငါ6တွေလောက်ကြတဲ့အချိန်ပေါ့နော်ဒါငရန့်လေးတွေကိုခွဲပြီးတော့အမွှားငါ6လောက်ထားတာပါအကောင်အသေးအကြီးလိုက်ပေါ့နော်ငါ6ကလောက်ရင်ဟိုအရင်ကောင်နေလိုက်ဟိုရန်စိမ့်မထည့်ရင်လာရပေါ့နော်ရန်စိမ့်ထည့်ကြတော့စားဖို့ကအန်တရာယ်ရှိတယ်တဲ့အဲ့ဒါနမ်းမှုလို့စားတာဆိုတော့ဒါရန်စိမ့်မထည့်ဘူးပေါ့နော်ဒီတိုင်းသူ့တဘာဝအတိုင်းငါ6လောက်တာပါဆက်တာဒါငါဖင်လွှာလေးတွေဘာလဲအမလေးရန်စိမ့်ကြတော့ဝေါ်တော့မရရန်စိမ့်နဲ့ဆိုနေရဲ့ဒါရနေဘာမှမထည့်စားရနေနေအဲ့ဒီဒါကတော့ပစုံထုတ်ဟင်းပါပစုံထုတ်ကိုအခုမှရောအခုပြော့ရောပေါ့နော်ပစုံထုတ်ဟင်းချက်နေရပါဒါညဖက်ပစုံတော့ရလာတော့ညဖက်ချက်လိုက်တာဒီလိုပစုံထုတ်ဟင်းမျိုးနဲ့ဆိုရင်တော့ထမင်းရမြေမှာအသေးချပဲပေါ့နော်
အရေးလေးအနှိမ့်လေးနဲ့လေဒီတိုင်းလေးကြက်သွန်းကြီးအနှိမ့်လေးနဲ့ချက်တဲ့ပစွန်ထောက်ဟင်းလေးပေါ့နော်